မက်ဆီနဲ့ရိုဒရီ2026ကမ္ဘာဖလားရဲ့အကောင်းဆုံးကစားသမားစုနဲ့ဘယ်သူကပိုထိုက်တန်တယ်လဲမက်ဆီနဲ့ရိုဒရီ2026ကမ္ဘာဖလားရဲ့အကောင်းဆုံးကစားသမားစုနဲ့ဘယ်သူကပိုထိုက်တန်တယ်လဲအားလုံးပဲမင်္ဂလာပါ2026ကမ္ဘာဖလားပြိုင်ပွဲပြီးဆုံးသွားပေမဲ့လီယိုနယ်မက်ဆီနဲ့ရိုဒရီတို့တဲကဘယ်သူကပြိုင်ပွဲရဲ့အကောင်းဆုံးကစားသမားစုနဲ့ပိုထိုက်တန်တယ်လဲဆိုတဲ့ညှင်းခုန်မှုကတော့ယနေ့အထိမပြီးဆုံးသေးပါဘူးမက်ဆီဟာပြိုင်ပွဲတစ်လျှောက်ဂိုးသွင်းဂိုးဖန်တီးမှုတွေနဲ့အာဂျင်တီးနားအသင်းကိုဦးဆောင်ခဲ့ပေမဲ့ရွှေဘောလုံးစုနဲ့လွဲချော်ခဲ့ရပါတယ်။ဒါပေမဲ့နိုင်ငံတကာဘောလုံးသမိုင်းနဲ့စည်ရင်းအင်းအဖွဲ့ကတော့2026ကမ္ဘာဖလားရဲ့အကောင်းဆုံးကစားသမားအဖြစ်မက်ဆီကိုရွေးချယ်ခဲ့ပါတယ်။ F ကတတ်မှတ်ရမှာဂိုးသွင်းနှုန်းဂိုးဖန်တီးမှုတပွဲချင်းစီရဲ့စွမ်းဆောင်ရည်နဲ့အသင်းရလက်အပေါ်တက်ရောက်မှုတွေကိုအခြေခံတွက်ချက်ခဲ့တာဖြစ်ပြီးမက်ဆီဟာအာဂျင်တီးနားကိုဂိုးလူပွဲအထိပို့ဆောင်ပေးနိုင်ခဲ့တဲ့အဓိကခေါင်းဆောင်တဦးအဖြစ်အတိအမှတ်ပြုခံခဲ့ရတာပါအသက်39နှစ်အရွယ်မက်ဆီဟာ2022ကမ္ဘာဖလားမှာပြင်သစ်ကိုအနိုင်ယူပြီးပထမဆုံးကမ္ဘာဖလားချန်ပီယံဖြစ်ခဲ့တယ်လို့ဒီတစ်ချိန်မှာလည်းအာဂျင်တီးနားအတွက်ဒုတိယအကြိမ်ချန်ပီယံဆုကိုရယူပေးဖို့မျှော်လင့်ခဲ့ပါတယ်။ဒါပေမဲ့ဗိုလ်လုပွဲမှာတော့စပိန်အသင်းကပွဲကိုအပြည့်အဝထိန်းချုပ်ကစားနိုင်ခဲ့ပြီးအာဂျင်တီးနားအသင်းဟာတိုက်စစ်ပိုင်းမှာအားနည်းချက်တွေများစွာပြသခဲ့ပါတယ်။မိနစ်120အတွင်းဂိုးပေါက်ကိုအန်နီရပေးနိုင်တဲ့အခွင့်အရေးတွေအလွန်နှဲပါခဲ့ပြီးနာကျင်ပွဲရရှုံးနိမ့်ခဲ့ရပါတယ်။ပွဲအပြီးမှာတော့မက်ဆီက Instagram မှာဒီရှုံးနိမ့်မှုကကျွန်တော်အတွက်အယမ်းနာကျင်ပါတယ်ဒီတန်ရာချက်ဖို့တော့အချိန်လိုပါလိမ့်မယ်ဒါပေမဲ့ဒီအသင်းအတွက်ကျွန်တော်အယမ်းဂုဏ်ယူပါတယ်အာဂျင်တီးနားအသင်းနဲ့အတူအမတ်တရကောင်းတွေကိုထာဝရပိုင်ဆိုင်ခဲ့ပါတယ်လို့ရေးသားခဲ့ပါတယ်တစ်ဖက်မှာတော့ရိုဒရီဟာစပိန်အသင်းရဲ့ကွင်းလယ်နှလုံးသားအဖြစ်ပြိုင်ပွဲတစ်လျှောက်အမခန်းစွမ်းဆောင်ရည်တွေပြသခဲ့ပါတယ်ရိုဒရီဟာဂိုးသွင်းသူမဟုတ်သလိုဂိုးဖန်တီးမှုတွေအမြဲပြုလုပ်နေသူလည်းမဟုတ်ပါဘူးဒါပေမဲ့အသင်းရဲ့ကစားကွက်ကိုထိန်းချုပ်ပေးနိုင်တဲ့အုံနောက်ကွင်းလယ်ရဲ့နှလုံးသားဖြစ်ပြီးစပိန်အသင်းရဲ့အောင်မြင်မှုအတွက်အရေးကြီးဆုံးကစားသမားတစ်ယောက်ဖြစ်ခဲ့ပါတယ်ဗိုလ်လုပွဲမှာလည်းရိုဒရီရဲ့ကွင်းလယ်ထိန်းချုပ်နိုင်စွမ်းကြောင့်အာဂျင်တီးနားအသင်းဟာသူတို့ရဲ့ကစားပုံကိုအပြည့်အဝမဖော်ဆောင်နိုင်ခဲ့ပါဘူးမက်ဆီကတော့နောက်ဆုံးမိနစ်အထိအသင်းကိုကယ်တင်နိုင်ဖို့ကြိုးစားခဲ့ပြီးတိုက်စစ်အခွင့်အရေးတွေကိုဖန်တီးပေးခဲ့ပေမဲ့ကန်ဂျမာကတော့စပိန်ဘက်မှာရှိနေခဲ့ပါတယ်နောက်ဆုံးမှာတော့2026ကမ္ဘာဖလားချန်ပီယံဆုကိုစပိန်အသင်းကဆုခူးသွားခဲ့ပြီးရိုဒရီလည်းပြိုင်ပွဲရဲ့ရွှေဘောလုံးဆုကိုရရှိခဲ့ပါတယ်ဒါဆိုရင်2026ကမ္ဘာဖလားရဲ့အကောင်းဆုံးကစားသမားဆုနဲ့ထိုက်တန်သူကမက်ဆီလားရိုဒရီလားတင်းရဲ့အမြင်ကို comment မှာမျှဝေပေးခဲ့ကြပါဦး